မကြသိမိကမြောက်ကိုရီးယားရဲ့တိုက်ချင်းပြစ်ဗက်ထိန်ထုံးကြီးဆက်တမ်းမှုတွေကိုကုလသမဂ္ဂကရှုံချစေဖို့အတွက်အမေရိကန်ကတွန်းအားပေးလှုံ့ဆော်နေချိန်မှာအမေရိကန်အနေနဲ့ပုံမဆိုးရတဲ့လုံခြုံရေးအကြံတဲနဲ့ရင်ဆိုင်ရလိမ့်မယ်လို့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်ရဲ့ဩစာကြီးမားတဲ့ညီမဖြစ်သူကင်ယိုဂျုံကနိုဝင်ဘာလ22ရက်မှာတရိပ်ပြီးခဲ့ပါတယ်အမေရိကန်ရဲ့ကုလသမဂ္ဂဆိုင်ရာတပ်အမတ်လီဒါသောမတ်စ်ဂရင်ဖီကကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အရေးပေါ်အစည်းအဝေးမှာမြောက်ကိုရီးယားရဲ့တာမြင့်ခံထားရတဲ့ဒုံးကျည်ပြစ်လွတ်မှုတွေနဲ့တည်ငြိမ်မှုတွေကိုပြပြစေတဲ့အခြားလှုပ်ရှားမှုတွေကိုရှုံချကြောင်းအစဉ်ကန်စာတစောင်းတင်သွင်းသွားမယ်လို့ပြောကြားခဲ့ပြီးတဲ့နောက်နိုင်ပိုင်းအကြံမှာကင်ယိုဂျုံရဲ့သတိပေးမှုထွက်ပေါ်လာတာဖြစ်ပါတယ်လုံခြုံရေးကောင်စီအစည်းအဝေးအပြီးမှာသောမတ်စ်ဂရင်ဖီကမြောက်ကိုရီးယားရဲ့လက်နက်စီမံကိန်းတွေကိုကန့်သတ်ဖို့လှုံ့ဆော်မှုကိုထောက်ခံတဲ့နိုင်ငံပေါင်း14နိုင်ငံရဲ့ကြေညာချက်ကိုလည်းဖတ်ကြားခဲ့ပါတယ်မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအွန်ပြီးရင်ဒုတိယမြောက်ဩစာအကြီးဆုံးပုဂ္ဂိုလ်ဖြစ်သတ်မှတ်ခံထားရတဲ့ကင်ယိုဂျုံကတော့ဗြိတိန်ပြင်သစ်ဩစတြေးလျဂျပန်နဲ့တောင်ကိုရီးယားလိုဝရုံ၃-၅ဖြစ်နေတဲ့နိုင်ငံတွေနဲ့အတူပူးရဲကြေညာချက်ထုတ်ပြန်မှုဟာဆက်စပ်ဖွဲ့ကောင်းတယ်လို့အမေရိကန်ကိုပြစ်တင်ဝေဖန်ခဲ့ပါတယ်ကင်ယိုဂျုံကအမေရိကန်ကိုအကြောက်တရားနဲ့ဟောင်နေတဲ့ခွေးတကောင်အဖြစ်နှိုင်းယှဉ်ပြောကြားခဲ့ပါတယ်။မြောက်ကိုရီးယားဟာအမေရိကန်ဥဆောင်တဲ့ရင်းကျညာချက်ကိုမီမိုရီရဲ့အချုပ်ကြားအာဏာကိုအကြောင်းမဲ့ချိုးဖောက်မှုဖြစ်ပြီးနိုင်ငံရေးအရာဆိုးရွားစွာရန်စားမှုတစ်ခုအဖြစ်မှတ်ယူကြောင်းကင်ယိုဂျုံကပြောကြားခဲ့ပါတယ်။အမေရိကန်အနေနဲ့မြောက်ကိုရီးယားကိုလက်နက်ဖြတ်သိမ်းစေဖို့ဘယ်လိုပဲကြိုးစားနေပါစေမြောက်ကိုရီးယားရဲ့ကိုယ်ကိုယ်ကိုခုခံကာကွယ်권ကိုဘယ်တော့မှပိတ်ပင်နိုင်မှာမဟုတ်ပဲမြောက်ကိုရီးယားစန့်ကျင်မှုတွေပိုပြီးလှုပ်လေလေဆိုးရွားတဲ့လုံခြုံရေးအကျပ်တဲတွေကိုပိုပြီးရင်ဆိုင်ရလေလေဖြစ်မှာကိုသိရှိနားလည်သင့်ပါတယ်လို့ကင်ယိုဂျုံကပြောကြားခဲ့ပါတယ်နိုဝင်ဘာလ21ရက်ကကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးဟာနိုဝင်ဘာလ18ရက်ကမြောက်ကိုရီးယားရဲ့တိုက်ချင်းပြစ်ဗက်ထိန်ဒုံးကျည်ပြစ်လွတ်မှုအပေါ်တုံ့ပြန်မှုပြုလုပ်ခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားဟာနိုဝင်ဘာလ18ရက်ကပွာဆန်70အမည်ရှိတဲ့၎င်းရဲ့အင်အားအပြင်းဆုံးတိုက်ချင်းပြစ်ဗက်ထိန်ဒုံးကျည်ကိုအောင်မြင်စွာဆက်သတ်နိုင်ခဲ့တယ်လို့ကြေညာခဲ့ပြီးတဲ့နောက်ယင်းဒုံးကျည်ဟာအမေရိကန်ရဲ့ပင်မနယ်မြေအထက်ရောက်ရှိနိုင်တယ်လို့ကြေညာသူတွေကပြောကြားခဲ့ပါတယ်။လုံခြုံရေးကောင်စီအစည်းအဝေးအတွင်းအမေရိကန်နဲ့၎င်းရဲ့မဟာမိတ်တွေကရင်းထုံးကြည်ပြစ်လွတ်မှုကိုပြင်းထန်စွာရှုံချခဲ့ပြီးမြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့တုံးကြည်စီမံကိန်းတွေကိုကန့်သတ်ဖို့အတွက်အရေးယူလှုံ့ဆော်မှုတိုက်တွန်းခဲ့ပါတယ်။ဒါ့ပေမဲ့လည်းမြောက်ကိုရီးယားရဲ့အကြီးကမဟာမိတ်တွေဖြစ်ပြီးဗီဒိုအာနာများရှိတဲ့တရုတ်နဲ့ရုရှားကတော့မြောက်ကိုရီးယားအပေါ်ဖိအားအသက်တွေနဲ့ပိတ်ဆို့မှုအသက်တွေချမှတ်ဖို့ကန့်ကွက်ခဲ့ပါတယ်။